没那么老年挂的，老不会说的。大姨多啊，没那老不会说，俺不要别嘛。哎，弟弟不个老年不离家的，烦的嘞。没有俺的压根都不要的，没得别嘛，没有包，那这光背嘛呗，都双背嘛，都背的，俺路没没标嘛，我大爷，有有那个，都个。那样别把的什么都不要都俺的压根都有没，都啥的也标了，俺老不会骗嘛，大爷。ထက်လေးတွေလားတငယ်ချင်းတို့လားဆက်လာလေးတွေရောင်းချင်တာလို့ဝဲချင်တာလို့ရှိရင်ကိုရှိုင်းသူတော်သတိရလိုက်ပါခင်ဗျာဘယ်လိုဘောခေါ်ပြီးပါသူရဲ့ဖိတ်တူတွေပိတ်တူတွေเนาะရှိပါတယ်ကိုရှိုင်းသူတော်ကဘာလို့မှလမ်းမအပ်ပါဘူးเนาะအဲ့ဒါလေးသတိထားပြီးပါခင်ဗျာကဲကျွန်တော်တို့ Let's go ကဲကျွန်တော်တို့ပွဲလေးရတော့ဆိုပြီးကျွန်တော်စတော့စလာခဲ့ပြီခင်ဗျာကဲကျွန်တော်မီးလေးနည်းနည်းလေးဒီကျွန်တော်ဒီဘက်ချမ်းကထွက်လာတာတော့ကျွန်တော် 40k တရုတ်ကြီးရဖြစ်ပါတယ်ဒီဘက်ချမ်းကတော့ကျွန်တော်တို့အားလုံးမြင်နေကြရတယ်မယ်ကျွန်တော်တို့ဒါ IMB ကျွန်တော် TZ ပဲဖြစ်ပါတယ်ခင်ဗျ။ Okay ကျွန်တော်တို့ဒါပြန်တော့ပတ်ထားတယ် TZ TZ ဟုတ်ပြီ။ဒီဒီကျွန်တော်မှဥပိန်ဟူးရုပ်ကြီးမသိလိုက်တာဟဲ့ဟိုကြီး TZ ကကျွန်တော်တို့ဘောက်ကောင်းတယ်နော်တရုတ်ကြီးကဘောက်ကောင်းတယ်နော်။ကဲအသေးလေးနေကြပါခင်ဗျာ Okay ဟုတ်ပြီ။ကဲကျွန်တော်လက်ရှိနေသားမှာဆိုရင်ကျွန်တော်တို့ပွဲလေးရန်ကုန်ဘုတ်ကောင်းပြီတိုင်းတို့ရေကျွန်တော်တို့လက်ရှိနေသားရဆိုကျွန်တော်တို့ freaking fire တောက်လျှောက်ပြီးတော့ပေးထားတယ်ကျွန်တော်ဒီချိန်မှာဆိုရင်တော့ကျွန်တော်တို့ပွဲကစားချိန်က5မိနစ်ကျန်ပါသေးတယ်ဟိုး one hit ဒီဒီဘက်ကို one hit ပေးရတယ်ကျွန်တော်တို့တေယုတ်ကြီးဒီက fire ဘာလဲတီတီတိုင်းတော့ဝါပြီတေယုတ်ကြီးတက်လာခဲ့ပြီတီတီဘာလို့မတီတီတစ်ဖက်မင်းတီတီတော့ဟိုးဂျီဂျီတေယုတ်ကြီးကောင်းလိုက်တာဗျာကဲတေယုတ်ကြီးကျွန်တော် 40k တေယုတ်ကြီးဟာကျွန်တော် 1k အစားရရှိသွားပဲဖြစ်ပါတယ်ခင်ဗျโอเคကျွန်တော်တည်စီဒါ 1k ရတော့တယောက်ကြီးဘက်ကိုတော့ဒါပေးတာဖြစ်ပါတယ်အိုးလာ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 ဟောအိုးမိုင်ဂိုဟေး what the hell ကောင်းလိုက်တာဟာရတယောက်ကြီးကောင်းလိုက်တာဟာရတူကြီးကကောင်းလာတာရောင်ကြီးဝတ်သက်ဖွဲ့ကြီးကဘလုံးအောင်ပြစ်သွားလေနှစ်ချက်ပဲပြစ်သွားတယ်ရောင်ကြီးငါလက်ပြီကဲတီစီကဲကျော်တူစီထလာပြီအိုးခေါင်းလိုက်မယ်ဒီဒီဟေးပထားရေအိုးเออจีจีบ่าวครับเนี่ยจีจีบ่าวครับเนี่ยตะเก้โกก้าวละติยุจีดาใบเนี่ยจะตีซี้คั้นบัดลงแม่ไปบ่าอารมณ์มั้ยล่ะตีจีก้าวละลักขันมั้ยตาติยุจีก้าวละลักขันโอเคเราจะติยุจีดาวเสียแล้วตีซี้แล้วไรซ์ไรซ์นี่แกบีจะตีซี้เนเน่เลยก็เปลี่ยนเลยพี่ปัดท่าดิเฟ้ยๆๆๆตีซี้เดี๋ยวนี้ตะเก้ก้องน่ะอย่างกองเยอะเนาะตะเก้ก้องตะเก้ก้องน่ะไม่เอาอยู่อ่ะไอ้ติวจี้ตะเก้ก้องน่ะหาอย่างตะเก้เมนตะเก้เกมปาฟอร์มอ่ะตะเก้ถั่วลาได้อย่างโอเคโดดกันนั้นนี่ก็ฟีดได้เนี่ยเฟดทูเฟดแล้วเจ้าเอาทีนี้ก็เปลี่ยนแล้วปัดตัวไปทีนี้โฟซีโอ้ my god ฟลูมากกูกัดลงเราเปล่าเอาโอเคสรุปไอ้ชิมาเจ้าเปลี่ยนแล้วพี่คัมแบ็คลาไปเราโฟ1ก็ผิดตัวไปเปล่าแกเจ้าทีซีก็ดีเฉยมาก็တေယုတ်ကြီးကိုတော့ဒါ 1k ရတော့ပြန်လေးပြီးတော့ကောက်ထားပဲဖြစ်ပါလိမ့်ခင်ဗျ။ဘယ်ကြောင့်ထွက်လာခဲ့ပြီ TC ခေါင်းထွက်တော့မရဘူးခေါင်းတီးတာတေယုတ်ကြီးကဟိုတေယုတ်ကြီးတက်လာခဲ့ပြီ။ဟို Facebook ဆိုင်ထားတယ်ကျွန်ဒီချိန်မှာ TC ဘလုံးမခံနိုင်တော့ဘူးနော်တေယုတ်ကြီးရဲ့ damage ကအရင်နာတာဒီချိန်မှာ။ဆိုတော့လက်ရှိနေသားမှာဆိုကျွန်တော်တို့ဒါ white 1ပါဒီဘက်ချမ်းမှာပြန် TC ဒါတက်လာခဲ့ပြီနည်းနည်းလေးဒါ pressure လေးလှမ်းပြီးဖေးထားတယ်ကျွန် 1k armor လေးဗျ။အဲ့ဒီမှာထပ်ပြီးတက်လာခဲ့ပြီခေါင်းวันนี้ก็ TC ဘက်ကိုပြန်ပေးရတာဗျကဲဒီကြမှာဆိုရင်တော့ကျွန်တော်တို့ဒါ TC အနေနဲ့ကတော့ဒီနေ့ပွဲစဉ်မှာဒါပထမဆုံး game 1ပွဲမှာအနေငယ်လေးလက်ကနာ20ရာခိုင်နှုန်းတော့ကျွန်တော်နည်းနည်းလေးဒါတစ်ဖက်ကတာနေရဖြစ်ပါလေအိုးလာလာမထွက်လာခဲ့ဟေ့ဟောဘလူးလေဘလူးလေဟေ့ဟောအလုံးတော့ကောင်းလာလားကွာတင်ကြီးရဟေ့ဟောอ๋อมินุตีซี้อ่ะ what the เตียวจี้โอ้ my god เฮียวยีต้ายีจ้างไล่ตาเตียวจี้กะอ๋อเตียวจี้ตะเกจ้างน่ะเฮียวยีตีซี้เองงอกกองเลยล่ะ
ओके वहीं पे रहा दिमाग से मट्टा लागे भी तो दी है तो वहीं है सब चीज़ ने भी खेमा लागे भी चीज़ी ने टू फाइव बा पूरी राजी आम ने बा ओ माय गॉड के चट्टो वाली ने कोविड ने जुड़ा भी बा के जो अटैच ये वालों बिना इन बा नोगों नाम नहीं चाहिए जो जो अटैच ये बिना ने जो अटै โอ้กองเลยเตียวจีตะเกกันบาวาตะเกกองเนี่ยเนียอยู่อ่ะไอ้ลงอ่ะตะเกกูบาเฟ่ยอตะเกกูกองเนี่ยเตียวจียอวีเนียอยู่ด้าซะตะเกกูลอดอะไรยอวีเนียอยู่อะไรอ่ะโตตีซีอะลอจีอะลอจีอะลอจีกีเป็ดตาเลยอ่ะเหรอล่ะซิไม่เปียนิ้วกันจีเลยล่ะไอ้ตู้สุดเลยประมาณน่ะอีอ่ะล่ะ แล้วมาตัดลาเราจนเราเตียตีตีอะเตียจี้ตะคู่ก็ก้าวเนี่ยเปียอามาลงว่าเลนจี้จะไม่ใช่อูเนาะเดี๋ยวจะมาตัดลาไปพี่ทุกอย่างไฟอ่ะตีจี้โอทีเกทีจี้ไปลงมาเลยโอทีเกทีจี้ถอดลาไปพี่จี้จี้ไม่แช่ไม่ต้องแช่เตียวจี้ตะเกตีตะเกตีอูนี่ตะเกตะเกอีก้าวน่ะแล้วพี่ยอมตายไม่รู้ก่อนนี่งาเปียไม่ตีจี้อ่ะอู้บลีอ่ะเลยคว้าล่ะแต่อะคู่คู่ขับมาเนี่ยโนวันผิดตาเลยบลีอ่ะเตียกูล่ะ อ่ะตลอดอยู่เช่นเดียวกันมาตายถ้าเราไม่รู้ตุ้ยได้ตายเหมือนนี้แต่อะคู่มาตีสุดเลยอ่ะตัวจ้าวีดีกว่าเมียเลยเมียเนี่ยเก่งสุดในกองหมดละเอซีบ่ตายหรอกลงมาเอซีอะไรไม่รู้ตีซีกูไม่รู้เมียเนี่ยเตียวจีเก้าหน่าเล็กแค่ไม่รู้เล็กเว้ยไม่รู้เนี่ยตาไฟเช็ดตาไปเตียวจีเก้าหนีละตีฮะจีเอาเดี๋ยวเตียวจีเป็ดเนียอยู่ได้ปุ่นยังจีเนาะเตียวจีอยู่เดี๋ยวเตียวจีอ่ะดีปุ่นนะคู่เป็ดปุ่นมาตัวละตุ้ยปุ่นยังกะจี
ထိပဲပေးရနော်တရက်ထိပဲမင်းမသိတော့ဘက်တဲ့ပုံစံကြီးနော်ကြီးနော်တိုင်းတို့သူဘက်တဲ့ပုံစံကဒီလိုတက်နေပတ်သွားတယ်အဲ့မှာတော်တီကြီးထွက်လာမယ်အဲ့ချိန်မှာသိရမလားတော်ပြစ်မယ်အဲနော်ကျော်ပိုးတီကြီးတယုတ်ကြီးလားโอเคကောင်းတယ်โอ้ဒါကတော့ကျော်တီစီဒါကတော့ကျွန်တော်တို့ပြစ်ခွင့်ရှိတယ်ဗောနော်ဂန်နဲ့ပေးပြီးဟော Oh my god ဘလူးကြီးတောင်လားဘလူးကြီးတောင်လားဘလူးကြီးတောင်လားအေးအဲ့ဒါတော့များတော့အဲ့ဒါတော့ကောင်းတယ်နိုင်နော်နိုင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 ်ကဲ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 ကောင်းပါပြီဟာဘယ်လိုရှိဖိတူဖိတ်မှာတကယ်ကောင်းတာလို့တင်ကြည့်ရဟဲ့အောင် what the hell ကဲဖိတူဖိတ်အင်းရဟဲ့အောင်ကြည့်တကယ်လို့ဖိတူဖိတ်အင်းရတကယ်ကောင်းတာဟဲ့အောင်ကြီးမင်းတို့မနောက်ဘူးနော်ဟဲ့အောင်ကြီးအဲ့လိုဟမ်โอ้เต็มที่ก้าวมาดิตีดิจูไรซ่าเกบีจูรุดาอาร์เอ็มดีซีล่ะโอ้มึงตะเก้กูมึงตะกุดีซ่าดีซีจูรุอเนงเงลีดาเกมวันป่วยขึ้นมาแล้วติยุจี้เยดาเพรสเชอร์เป้มุนี่ติยุจี้เยเอ้ยนี่ออกมาดาจูรุบลูเบเก้ตองชอกปีเนี่ยจีซีบ่เนาะอเนงเงลีโดดาเกมวันป่วยขึ้นนี่มาแล้วตุ๊ดะซิมพีดาลิชิชิไล่มั้ยดาเกม2ดิเกม3ดิมาหละอารมณ์มั้ยကျော်တို့ကဲတလာခဲ့ပြီအိုးလာလာလာအဲ့မှာတောင်းချောက်တောင်းချောက်အပေါ်မှာโอเคကျွန်တော်လက်ရှိနေရာမှာဆိုကျွန်တော်စစ်ကေးလောက်ပြီးတော့ခန်းတော့ခန်းပတ်လာခဲ့ပြီကဲကျွန်တော်ဒီစည်းဘက်ကတော့နည်းနည်းလေးဒါလိတ်ကိန်းမှာတော့နည်းနည်းလေးဒါပို့ပြီးတော့ကောင်းတော့ကောင်းလာခဲ့တာတွေ့နေရတယ်ဗျကဲလိတ်ကိန်းမှာတော့ကျွန်တော်ဒီစည်းတော်လေးအရင်ထက်ပိုကောင်းလာရဲ့ကျော်နေနေလေးဖိဖိပြန်ဆော့ကျင်လာတယ်ဗျတေုပ်ကြီးကလည်းဖိခံမှာမဟုတ်ဘူးဖိတေုပ်ကြီးတေုပ်ကြီးဘယ်လိုမှမခံစားနိုင်တဲ့ damage တွေတောင်းလျှောက်ကိုထည့်ပေးနေတယ်ကျွန်တော်တေုပ်ကြီးရဲ့ဒါ gun power တွေကလည်း sorry ကျွန်တော်တောင်းလျှောက်လို့မရအောင်ဗျ Okay ဘယ်စမှာထွက်လာခဲ့ပြီ one hit ပေါက်လိုက်တာ one die ကြီးอ่ะဘာမှလုံးလို့မရအောင်တေုပ်ကြီးဘာမှလုံးလို့မရတော့အဲ့ဒါတော့တေုပ်ကြီးဘာမှလုံးလို့မရတော့တင်းနေမှာ तू ကတော့ one shot ပေးတာကျွန်တော်တစ်ချက်ထိပုံနော်ပြီးတော့ပြန်ပတ်မယ်အဲ့တော့တစ်ချက်ပြန်ပတ်မယ်အဲ့လိုပေါ့နော်ကဲဒီစီကတော့ဒါရှုံးပွဲလေးတော့ game 1မှာပြေတော့ပြေသွားခဲ့ပြီနော်ဟိုးတက်လာပြီဟိုးကောင်းလိုက်တာဟိအောင်ကြီး what the fuck တယုတ်ကြီးကြီးပါကွာ
ပြုတ်ကြီးတကယ်ကောင်းနိုင်အောင်တကယ်ကောင်းလာတယ်ပြုတ်ကြီးပြည့်တဲ့ပုံစံပြုတ်ကဘလူးကြီးလေကွာတကယ်ကိုကျုံးမဘတ်တာရင်းအဲ့နောက်တစ်ဘတ်တာရောက်ပြီ easy ပဲ easy ပဲတသားရပဲ740တဲ့ game wine ပွဲနေတယ် 740 တဲ့ကဲကျွန်တော်ဘာလုပ်မှာလဲတက်မတက်လာခဲ့ပြီ तू आ easy ပဲ तू ရဲ့နေရာမှန်လူမှန်အဲ့လိုဖြစ်နေတာ तू နေရာမှန်ဖြစ်နေတာသိမလားသူချီစီက तू ဘလို့ကျွန်တော်ဒီပွဲတွေမှာကျွန်တော်လုံးဝဗျာဟိုကျွန်တော်ကိစ္စအရက်ကောနည်းနည်းချန့်ရှိတယ်သူကနေရာနည်းနည်းယူလို့ချန့်ရှိရေပေါ့နော်မတာတဲ့ကောင်လိုက်ပြကပါပဲဆိုတော့ကျွန်တော်လက်ရှိမှာ 40k တရုတ်ကြီးနဲ့တစ်ဖက်ကကျွန်တော်တို့ဒါ IB T0 ပွဲဒါ Game 1ပွဲတင်နေရတော့အားလုံးမြင်နေတွေ့ရတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ 58 ဆိုတဲ့ဒါပွဲရက်လက်လေးနဲ့ပဲကျွန်တော်တို့ပြီးဆုံးသွားမှာဖြစ်ပါတယ်ကဲကျွန်တော်တို့ Game 2ရတော့ထွက်တယ်ပေါ့နော်နှစ်ယောက်လုံးရိုက်တာ Game 2တကယ်ကောင်းပါတယ်ကဲကျွန်တော်တို့ Let's go ကျွန်တော်တို့လုံးဝဒါတရုတ်ကြီးကောင်းပါတယ်ကဲ T0 ဒါသူရဲ့ comeback တွေကိုတော့ကျွန်တော်တို့ဒီနောက်ပွဲတွေကိုကျွန်တော်တို့ဒါပြန်လည်ပြီးတော့ချီးရှုမှာဖြစ်ပါတယ်เนาะโอเคကျွန်တော်တို့အားလုံးနဲ့ကျေးဇူးများကြီးတင်ပါတယ်ဒီနေ့လက်ရောက်အားပေးတဲ့ကျွန်တော်ရဲ့ဒီ border အားလုံးလည်းကျွန်တော်တို့ဒီကနေပြီးတော့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာเนาะအားလာပြီးရဲ့ border အားလုံးပဲဒါ TDM fan တွေเนาะအားလုံးပဲကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့ TDM fan တွေအားလုံးကျေးဇူးတင်ပါတယ်เนาะ TikTok မှာလည်းပြီးတော့ share လောက်ရှိတယ်ဒီ Facebook မှာလည်းပြီးတော့1000ကျော်လောက်ရှိတယ်ပေါ့เนาะ Thank you ပါအားလုံးပဲเนาะအဲကျွန်တော်တို့နောက်ပွဲကိုတော့ဆက်သွားမှာဖြစ်ပါတယ်တခါလေးကိုထောင်းတာဖြစ်ပါတယ်ကျေးဇူးလေးများကြီးတင်ပါတယ်လို့เนาะကဲကျွန်တော်တို့အားလုံးပဲအသေးလေးလက်မလေးတွေကျွန်တော်ရဲ့ live stream လေးကိုအသေးလေးလက်မလေးမနှိပ်ရသေးရဲ့ border အားလုံးပေါ့เนาะအသေးလေးလက်မလေးတွေဝူးလေးတွေလာเนาะကြိုက်တာလေးနှိပ်ဝါလို့ရတယ်ကျွန်တော် fan လေးเนาะကျွန်တော်ဒီ page ကလက်ရှိနေသားမှာကျွန်တော်နီနေရဖြစ်နေပေါ့เนาะအဲ့ခုရောက် my ဝင်ရောက်ခုနေ့မခေါ်တော့လားခေါ်လားဟာလစ်ထော်ရတာရောက်ကဲကျွန်တော် live လေး 2k ပြောင်းနှိပ်ပေးကြပါ live လေး 2k ပြောင်း live လေးနှိပ်ပေးကြပါခင်ဗျာเนาะကျွန်တော်ဒီ page ကလာလက်ရှိနီးနေရပုံတော့အားကြောင့်ကျွန်တော်ပြန်ကောင်းလာအောင်ကျွန်တော် fan တွေအားလုံးပဲလာဒီအာနောက်နေ့နောက်နေ့တွေကျွန်တော်ပွဲတွေအကောင်းဆုံးတင်ဆက်ပေးတော့ဖြစ်ပါရည်ဒီကျွန်တော်တို့အကောင်းဆုံးချိန်နေမျိုးနဲ့ကျွန်တော်ပြန်လာခဲ့ပါမယ်နော်ကျွန်တော် fan တွေရှိမှာလာကဲ team match let's goโอเคเดี๋ยวมันจะมาตัวยิงเราတို့เอาบี1ฮิตแต่นอกกูโดดอ่ะเปลี่ยนเลยพี่ปัดทาดิดีซีแต่เจอเกท2ปွဲซิมาสะลาเกบาบีเจอดีปွဲนี้ก็เจอ330จีนี้ဖြစ်ပါတယ်ဒီတရလောကမှာကြီးမားဆုံးပွဲပါเนาะကျွန်တော်တို့เกท2ပါเอาบีโอ้วันฮิตจีอ่ะตะเกะก้องน่ะเตียวจีเนี่ยวันฮิตจีอ่ะตะเกะပြောอ่ะจิ๋วเตียวจีเนี่ยวันฮิตอ่ะตู้มันโหวัตเตียวจีโปรก้องไอ้ตาเหี่ยวเยตายบลูรองปิดตัวอ่ะแหละกว่าอะไรอ่ะบลูรองน่ะบลูรองน่ะบลูนี่แหละบลูนี่ต้องหาได้อย่างเงี้ยโอ้ลาๆๆๆเหี่ยวเงี้ยไอ้ตากว่าเหี้ยงจริงบลูพักกันน่ะขึ้นตัวลงอ่ะแล้วชินี่ดามาตัวจรุดิอื้อก้องเลยอู้หนองจริงวะตัวดาๆๆๆๆๆๆไอ้อู้หนองอู้หนองอ่ะอู้หนองอู้หนองอู้หนองตรงน่ะเนาะช่วยเนาะอู้ก้องเลยจ้ะเหี้ยงตีซี้อ่ะเลยเหี้ยงลงอ่ะเปลี่ยนไปแบบเบ็ดไปเปลี่ยนไปตัวโอเคก้องเนี่ยก้องเนี่ยเอาลงวันๆขึ้นตัวพี่แกเนี่ยเอาลงวันๆขึ้นตัวอีกอ่ะဟုတ်ပြီတော်တော်ကြီးမတော်ကြီးတက်လာခဲ့ပြီတော်တီစီကျွန်တော်ပြန်လည်ပြစ်ချထားရပြဆိုတော့ဒီဘွဲမှာကဲကြာဒီဘွဲမှာဆိုရင်တော့ကျွန်တော်လုံးဝတီစီဘက်ကတော့အာကျွန်တော်တို့တတော်ကြီးကိုအဲကျွန်တော်ကောင်းလာတယ်ဗောနော်ဒီတို့ပိတ်တာလေးတွေတိတ်ပြီးတော့ဒီတယောက်ကြီးတက်လာတဲ့ဘက်ကိုကျွန်တော်တို့အမားလေးစောက်ပြီးပြန်လည်ပြီးပြစ်သွားတဲ့ပုံစံလေးရတော်လေးကောင်းတယ်လို့ပြောလို့ရတယ်ဒါကြမှာ TC ကြီးတို့တက်လာခဲ့ပြီနောက်တစ်ချက်ကောင်းလိုက်တာဟိအောင်ကြီးဒီချိန်မှာကျွန်တော်တို့တွေ့လာလက်ရှိမှာ TC ကသူကပန်တာသွားပြီအမောရဟိအောင်ကြီးကတက်တာ
ตีเนี่ยลงมาเปลี่ยนตาไว้เนาะทีนี้ลงมาดิเฉยมาจรเราเปลี่ยนขนาดหลวงใจจะก้าวนี่หลุดล่ะจริงกว่าเฮียอย่างนี้ลูกก็ไม่ไปได้อย่างนี้จริงไม่ลงมาลูกไม่ไปเนาะดังนั้นเตียวจี้เนี่ยวันนี้ก็ปวดเข่าเนี่ยเปียเอ้ยนี่ตีจ้าดำมันในบ่เนาะที่เตียวจี้เนี่ยวันนี้จี้อ่ะ เมื่อเช้ามาทุลาเกบีโอ้ตุเปียงเวมุดประเดี๋ยวเช้ามาตีซีจะก้องซูเม่ตาเก๋จะกินนี่เดี๋ยวเปียงยุ่งท้าเลยเปียเก๋จะรู้ตีซีอะไรรู้ตาจะพักกับเปลี่ยนเปลือกเปียเตลิสว่ารู้เก่งว่ามันนี่ตัวจุดที่ดังมือสีบาร์เลยโอ้ก้องเลยจะเหี่ยวตีซีเหี่ยวอีกแต่แกก้องอะไรเหี่ยวอีเหี่ยวตีซีละอะไร ก้องเลยจ้ะเหี่ยวไฟตู้เพื่อตัวไปได้เลยเก๋จันทร์ไฟตู้เราเพื่อตัวไปเนาะพอมาเยอะแล้วพี่พอมาเยอะแล้วพี่ไปดูไปโอ้ตีดีอ่ะจันทร์เนี่ยเพียงบ้าเลยจ้ะก็ตีเนี่ยตู้อ่ะพอนี่เดียวดีปัดได้ไหมเนาะตีเดี๋ยวจะมาตัวที่โป้เนี่ยไปอยู่ใกล้ๆเฉยมาตัวเอ้ที่เจ้าเนเน่นี่ยาวดอกไหมนะแม่จันทร์เราเอ้ที่เดียวยังยาวหล่าเราบ่เนาะเอ้มาจุดที่จีบีเลยยาวละเก๋แต่เจ้าเก๋ดูเนาะ ตีนที่อันนี้เสียบุยเก่งดูพี่บาร์เลยตัวแรกตัวเตี้ยวจี้เอ้วันนี้ก็เก่าเนี่ยเตี้ยวจี้เอ้ดีวันนี้จี้อ่ะตัวก้าวสองปีโดดตัดเชือดตัดเชือดปิดเจ้วันนี้จี้อ่ะจะมาบ้านเอ็มอ่ะที่วันนี้มีผิวเนาะตัวนี้เข้าเนี่ยจ้ะ เก็บโฟลว์ไว้ลูกตาลูกน้องนี่บาร์เลยเก็บเดี๋ยวมาลูกเปลี่ยนเมื่อไหร่เนี่ยมาจะเตี้ยวจี้ปาลูกมาเนี่ยไปดูไปอย่างนี้ไปดูไปมาเราจะตีจี้ลงมาจี้ตาลงมาจี้ตะเกียบอยู่จะรู้ ยันเลยพี่เราแคมป์บันนี่จะตุยนี่อะไรจะตีดีไปก็รอหลังแต่เงี้ยจริงหรือเก๋ตีดีไปก็รอจะรู้เก๋ตุยเก๋ตุยป่วยสิมาเราตัวนี้ฐานนั่นตัวนี้อะไรบุ๋นเนาะเก๋จะรู้เก๋ตุยมาตัวนี้ฐานนั่นตัวนี้ยังไม่จีเนาะมันไม่ตัวหรอกเต้ยเนาะเนี่ยมาลุยเนาะตัวนี้ยังไม่มาลุยเนาะได้ตาลงไหมเก๋จุดนี้ยังไม่มาลุยด้วยเก๋จะมาตัวจะโน้ตเปียโน้ตไปตัวพี่จะรู้เวก้ารู้ จะรู้สิไฟจุดเลยได้ยันเลยเดี๋ยวพี่ลากไปบีเอาบีโอเคเดี๋ยวจะมาทดลองกันบีจะรู้ไหมเหตุเจ็บก้อยโดนไปก้อยโดนไปกูเช่นนี้ฮัลโหลมาเลยมาพี่ดูโอ้ทำไมไม่จบตีเดียวตัวเน้นๆนี่เชยเลยจ้าตายเน้นๆนี่เชยเลยจ้าเนาะจะรู้ด่าอาร์เอพีจะรู้ตีเดียวพี่บอกเลยเฮียก้อยละไอ้พวกเนี้ย ไม่รู้มาเล่าเนี่ยกว่าเลยเล่าเว้ยสุดเลยตายตัวไม่รู้เล่าเว้ยสุดงานเดียวเดียวไหมไอ้ตีนี้เป็นการเล่าเนี่ยปุ่นใหญ่ฟังเนี่ยลิไม่รู้งานอะไรกันนู่นเปล่าเนี่ยไม่เดี๋ยวพี่มาบิวบ่าวนายเจ้ากูไปมาเว้ยตัวช่วงไปมาดูตีนี่อารมณ์แบบไม่พี่มาบ่ตายเลยยูยูนี่เลยตุ๊กตา นายนายเอาพี่ปาร์ตี้มาตู้เบียดตัวงานที่อยากให้หนูอยู่ไหมตู้ท่าที่อยากอยู่ละอ่ะเลิกเว็บพี่มาหน้าตายเย่ทำไมเช้ามาทั่วลากันบีตายเกาหลีตายยาวเย่เตียวจี้เออเกาหลีตายเนี่ยตอนเราโฟดีเขียนเตียวจี้อ่ะตะเกียบเกาหน่อยอย่างนี้ตะเกียบเด็กเกย์เกย์อยู่ละมันเอาเลยโฟดีเขียนเตียวจี้อ่ะอ่ะแล้วคุยกุญแจมากกว่าแกมบ่าวอันนี้ถ้าวันที่จี้อ่ะเนาะฮ่าเดี๋ยวจะมาทั่วลากันบี เก๋จันทร์พาดูไปบ่าอารมณ์ตั้งไงจันทร์วิอะไรตายดูจันทร์เซเว่นนายสุดเลยยามาจันทร์ป่วยก็ตายอยู่ต้องเนี่ยเจ้ามาดิอารมณ์แม่ละไฟเตะมาตั้งไงจันทร์ละเช่นเดียมาวะโอ้ลอยลอยลอยเอาอีทีเดียวทีเดียวนี่เนี่ยลอยเนี่ยทีเดียวนี่เนี่ยดีเดียวก้อนจีจีนาลีโอเคเบียร์จันทร์นักเก่าไหมเนาะเก๋จันทร์ป่วยแค่สาเชิงอ่ะ แล้วสิตอนนั้นมันนี่เป็นจริงหรือตั้งยังจริงหรือเก๋
ချိန်က2မိနစ်တာကျန်တော့လေနော်ဘယ်ကြမ်းထလာခဲ့ပြီကျော်တီတီโอ้ล้วนนี่ล่ะงอกกูยังอ๋อไอ้ไอ้ควยนี่ล่ะตีนี่อ่ะ what the hell เอ้าไอ้ล้วนนี่ล่ะลูกตู้ชื่อป่าวก้าวมาเลยก้าวมาดิตีนี่ก้าวมาเลยแกๆนี่ไฟน์ไฟน์เลยล่ะเจอรู้ RNB TZ ဖြစ်ပါတယ်ဒီချက်တော့ 40k တူကြီးဖြစ်ပါတယ်တကယ်ก้าวมาเนี่ยเอาลงอ่ะတော့ဒါအကောင်းဆုံးနေရာတော့သူရှင်းပြိုင်နေရတာဖြစ်ပါတယ်เนี่ยเอาลงရဲ့ဒါနေท้ายကြီးอ่ะတကယ်ကြီးဘယ်ချက်မှာထွက်လာပြီတူကြီးโอเคပါโอเคပါခင်ဗျာก้าวน่ะมาเจอรู้ล่ะအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တကယ်ကြီးကောင်းတာပါเนาะဒါတရုတ်ကြီးတရုတ်ကောင်းတာပါเนาะဟုတ်လားကျွန်တော်တို့เนาะ thank you ပါကျွန်တော်တို့เนาะကျွန်တော်တို့ဒီထက်ဆက်အောင်လည်းလားကျွန်တော်တို့အဆင်ပြေပါစေเนาะညီလေးတကယ်ကောင်းပါတယ်ကျွန်တော်တို့တော့ပတ်ချုံလို့မရတဲ့အနေထားမှာပါတယ်ကျွန်တော်တို့ခန်းတန်လေးတော့ပေးပါညီလေးခန်းတန်လေးတော့ပေးပါเนาะခန်းတန်လေးတော့ပေးခန်းတန်လေးတော့ပေးဟုတ်လားเนาะချင်းညီလေးလားเนาะခန်းတန်လေးတော့ပေးမယ်ညီကိုဟုတ်လားကျွန်တော်မနေပဲရှိတော့တယ်ဒါလေးဖိုင်ဆစ်ထားပါတယ်ခင်ဗျာကျွန်တော်တို့အားလုံးပဲအားလုံးပဲပေါ့နော်ကျွန်တော်တို့စံမကောင်းစွာနေပဲပေါ့နော်ဒါ 2Z ဆိုတဲ့ရလက်ကြီးဘူးတော့ခါခါတီးတီးခံလိုက်ရတာတော့ကျွန်တော်တို့ဒါ IMB က TZ ပဲဖြစ်ပါတယ်ညီလေးကျွန်တော်တို့နောက်ပွဲနောက်ပွဲဒီမှာဒီထက်ကောင်းအောင်တွေ့ကြပါလေကဲဒါပေမဲ့ကျွန်တော်တို့1မိနစ်မှာတော့ကျွန်တော်တို့တစ်ဖက်ကကမ်ဘက်ခွင်းတော့ရှိသေးတယ်ဗျအချိန်ကဒါစကန့်40ဆိုတဲ့ဒါပမာဏပါဒီဘက်ကမှတီးကြီးထွက်လာခဲ့ပြီကျွန်တော်ဝမ်းဟစ်အဲသူလုံးဝဒါပြန်တော့ပေးထားတယ်ဆိုတော့ဖြစ်ကောင်းလိုက်တော့ရေအောင်ရေဘတ်တော့မလို့ねပြန်လှည့်ပြတော့အိမ်မင်းနေရာကဲကျွန်တော်တို့အသေးလေးလက်မလေးနှိပ်ပြီးပြောနေပါတယ် share လေးလုပ်ပေးကြပါခင်ဗျာရေအောင်ရေကောင်းလိုက်တယ်ရေအောင်ရေတားရေတကယ်ကောင်းတာရေအောင်ရေတကယ်ကြီးတော့မင်းတကယ်ကောင်းတာလက်ခွေးရောတကယ်မင်းတကယ်ကောင်းတာ 40k တူကြီးကတကယ်ကောင်းတာရေမနာဘူးပြုံးမင်းပြတဲ့ပုံစံကြီးကြီးကွာလုံးဝအားရစရာကြီးအောင်ကြီးနော်အားရစရာကြီးတကယ်ကောင်းနေဘေးကြီးပါကွာအဲ့ဘေးကြီးကနော်တကယ်ကောင်းတာနိုင်တကယ်နိုင်ဟုတ်နေကြာကျွန်တော်လက်ရှိနေတော့မှဆိုရင်တော့ကျွန်တော်330ဘွဲရဆိုရင်လက်ရှိတီတီယန်လောကမှာအကြီးဆုံးဘွဲပဲဖြစ်ပါတယ်ကဲဒီဘွဲရဆိုရင်တော့ကျွန်တော်တို့ဒါ 2Z ဆိုတဲ့နော်2Z ဆိုတဲ့ကျွန်တော်ရလက်ကြီးနော်ကျွန်တော်တို့ထွက်လာဖြစ်ပါတယ်အာတေယုတ်ကြီးတကယ်ကိုတော့ကျွန်တော်တေယုတ်ကြီးကတကယ်ကိုကောင်းတဲ့အာကျွန်တော်တို့တကယ်ကိုကောင်းတဲ့ကျွန်တော်တို့ player တယောက်ပါကျွန်တော်မလိမ်ပါဘူးနော်တေယုတ်ကြီးကတကယ်ကိုကောင်းတဲ့တကယ်ကိုကောင်းတဲ့ဒါ player တယောက်ပါပဲကျွန်တော် Goodless ပါညီလေးလားကျွန်တော် 40k တေယုတ်ကြီးတကယ်ကိုကောင်းပါတယ်ကြည်ကြည်ပါ Thank you ပါကျေးဇူးတင်အများကြီးတင်ပါတယ်ကောင်းနေဗျာကောင်းနေဗျာတကယ်ကောင်းနာပါခင်ဗျာဟဲ့လားတကယ်ဟိုနိုင်တကယ်ဟိုနိုင်ဟဲ့လားပြက်ွက်တည်းရတကယ်ကောင်းနာတေယုတ်ကြီးရတေယုတ်ကြီးရပြက်ွက်တည်းရမလွယ်ဘူးတေယုတ်ကြီးဒီအဲဆိုရင်တော့တကယ်ကိုကောင်းလိုက်တဲ့လက်ရည်နော်တကယ်ကောင်းရယ်နော်ဒီကောင်အစ်တန်းတစ်ခုမှဖြစ်နေနော် gain sense ရဆောင်းရအောင်နှိပ်လေပြောင်းဟုတ်မထင်နေရာထားပြစ်သူကတေကြီးကဘလို့အုံနောက်ရဲသူဟုတ်တယ်သူကမထင်မဲ့ဘူးသူကဘတ်တော့မလို့လုံးနဲ့ပြင်ပြင်ပြစ်သွားပြီကွက်ကြီးကကဲငါညီလေးခေါ်လိုက်ပါဦးတီတီကိုဘလို့ပြစ်သွားချစ်တယ်ဟုတ်နောက်ပွဲပြစ်စင်သေးရာသေးရဲ့လို့ဒီလားဟာပလေယာတို့ easy ပဲကျွန်တော်ဟာကောင်းလိုက်ပါကဲတီစီငါညီဘလို့လုံးချင်လဲပြောလိုက်ညာရဲ့ easy သူစဉ်းစားလို့ Hello ကြားလားစင်သာဟိုပြောရမယ်ဆိုတော့အာကျွန်တော်တို့ကိုဒီတီစီအနေနဲ့ပေါ့နော်ကျွန်တော်ကသူ့ clan leader နဲ့တည့်ရုပ်ကြည့်နော်အကိုပြောမယ်နော်အကိုက PRT clan ပေါ့နော်ပြောမယ်ဆိုရင်ပေါ့နော်သူတီစီကလည်း PRT clan မှာနေခဲ့တဲ့လူဆိုတော့အကိုကနေပြီးတော့တီစီပချမ်းပြီးတော့ကျွန်တော်တို့တလားအချိန်ပေးပြီးတော့ကြေးကြေးပြန်ခေါ်မယ်ရမလားမသိဘူးဗျာနော်ရလားဟုတ်ရတယ်တလားအတွင်းမှာပေါ့ကြေးပြန်ခေါ်မှာပေါ့နော်အဲ့လိုမျိုးပေါ့နော်ကဲတီစီကရောတလားအတွင်းမှာ ready ဖြစ်မလားငါညီအကိုတို့ကြေးပြန်ခေါ်မယ်ဆိုရင်ရောပြာဒီကလန်နေပြီးတော့ Hello တလားတလားဆိုပါရာတလားဆိုရင်စောင်းဝမ်းကြဟာဟုတ်တယ်နှစ်ပတ်အတွင်းလောက်လာတာတပတ်အတွင်းရောတပတ်အတွင်းโอเคအဲ့ဒါဆိုရင်အဆင်ပြေအောင်လုပ်ပေးမှာ Okay โอเคအဲ့ဒါတေယုတ်ကြီးအဆင်ပြေလားဟုတ်တပတ်အတွင်းဆိုတာတေယုတ်ကြီးကအဆင်ပြေလို့လားအဆင်ပြေလားတပတ်အတွင်းအဆင်ပြေလားဟောမင်းပြည့်ရင်ပေါ့ကွာငါကြည့်ရပါရတယ်လား
โอเคกูมีนายเมย์ဆိုရင်တော့ခေါ်ပေါ့ငါပြောအော်အဲ့တော့မင်းနိုင်နိုင်မတင်ခေါ်ရဲဆိုမင်းအဲ့တော့တပတ်တွင်းပြန်လို့ပေါ့โอเคကဲအဲ့ဒါဆိုရင်ကျွန်တော်တို့ဒီခြေပွဲလေးတိုင်းတရားနဲ့ပဲပြန်ပြီးတော့တင်လိုက်မှာเนาะပထမအဆုံးအနေနဲ့ပေါ့เนาะဒီတိုင်းတရားနဲ့ပဲဒီစကားပြောထားပါเนาะအခုလောစင်เนาะပြူရတယ်ထားလိုက်ဦးမယ်โอเคโอเคโอเคအဲ့ဒါမရှိဘူးเนาะအဲ့ဒါဆိုရင်ဒီโอเคတော့เนาะအပတ်